ကစုံယုံနီဟင်းချိုချက်ဖို့ကစုံယုံနီကိုချွေရမယ်အဓိကလိုအပ်တာငပိနဲ့မကြည်သေးပဲအေးရင်စနွင်းရဲ့အစိမ့်မှုတ်ရဲ့စားရဲ့ဟင်းခက်အချို့မှုတ်ရဲ့အချို့မှုတ်နေရမှာအသားမှုတ်ထည့်တုံးခဲ့ရပါတယ်အဲ့ဒါတွေထည့်မယ်ငပိလေးပါနည်းနည်းထည့်ပါမယ်ပြီးရင်အဲ့ဒါတွေအကုန်လုံးကိုနေပါမယ်တေးချာစုံနေပါမယ်စီနှစ်စွန်းထည့်ပါမယ်အကောင်ကျစီတဲ့အခါမှာမိဖို့ပေါ်တင်ပြီးတော့နည်းနည်းမှွေးပါမယ်။အဖုံးမဖုံးရပါဘူး။ဟင်းရည်နွမ်းတဲ့အခါမှာရေထည့်ရပါမယ်။ရေကဟင်းရည်မြုပ်တဲ့အထိတော့ထည့်ပြီးလို့ရှိရင်အဖုံးဖုံးတာပါ။အဖုံးဖုံးကို15မိနစ်လောက်ကြာလို့ဟင်းရည်ဆူလာပြီးဆိုရင်မကြီးရည်ထည့်လို့ရပါပြီ။မကြီးရည်လေးထည့်ပါ။လိုအပ်တဲ့လောက်အချင်းအငန်လိုရဲဆိုရင်အများကြီးနည်းနည်းထည့်ပြီးတော့ဟင်းရည်ဆူတဲ့အထိစောက်ပြီးရင်ချင်ဟင်းရပါပြီ။ပြီးလို့ရှိရင်ဝတ်တာပေါင်းမှုပြင်ဆင်ပါမယ်။ဝတ်တာကအစီအသားရောကို20တားလောက်ပြီးရင်ကြုပ်သုံးလုံးအဲစားရယ်စနွင်းရယ်ငရုတ်ကောင်ရယ်အဓိကလိုအပ်ပါတယ်။ပြီးလို့ရှိရင်ကြိတ်တဲ့ထဲကိုထည့်ပါမယ်။ကြိတ်တဲ့ထဲကိုစက်တော့အဖြူနဲ့အနီပါထည့်ပါရယ်။အဲ့ဒီရဲ့အချိုဓာတ်ကိုယူမှာပါ။စားတစ်မျိုးလေးပဲထည့်ရလို့ပါ။အချိုဓာတ်ကဝတ်သားရယ်စက်တော့နီရယ်စက်တော့အဖြူရယ်ကအဓိကယူတာပါ။စားရယ်စနွင်းရယ်စီနှစ်စွန်းရယ်ပဲထည့်ပါရယ်။ပြီးရင်ငရုတ်ကောင်ထည့်ပါမယ်။ပြီးလို့ရှိရင်ကြိတ်လို့ရပါပြီ။အရန်လွှဲပါရယ်။ရန်လိုက်ပြန်ကျိတ်လိုက်နဲ့ခဏလေးကျိတ်ရုံနဲ့အကြည့်ပါရယ်ပြီးလို့ရှိရင်ချိုင်းနဲ့ညီမကပေါင်းမှဖြစ်တဲ့အတွက်ကြောင့်ချိုင်းနှစ်ကျိတ်ရပါရယ်ဝတ်တာ20သားဆိုလို့ရှိရင်အဲ9ယောက်6ယောက်လောက်စားလို့ရပါရယ်အဲအိုးလေးကိုရေထည့်ပြီးတော့ချိုင်းနှစ်ခုနဲ့ပေါင်းပါမယ်အလုံးစုံ나이ဘလောက်ပေါင်းလို့ရှိရင်ရပါပြီ나이ဘလောက်ပေါင်းလို့ရှိရင်မီးကအလဲအလတ်နဲ့ပါအရန်ပြင်းပြင်းနဲ့မဟုတ်မီးအေးအေးလေးနဲ့လည်းပေါင်းစရာမလိုဘူး나이ဘလောက်ပေါင်းလိုက်လို့ရှိရင်ရယ်ဝတ်တာတွေကိုကျိတ်ထားတဲ့အတွက်ကြောင့်ဘဲဦးနဲ့တတိတဲ့ပေါင်းပြီးသွားဖြစ်မှာပါဝတ်တာ20သားကိုဒီဘဲဦးတုံးလုံးနဲ့ကျုပ်တုံးလုံးဖြစ်ဖြစ်အဲ့ဒါအတော်ပါပဲရတာအရန်ကိုရှိရဲခလီရောလူကြီးရောတက်ကြီးရဲဦးရောအရန်ကြိုက်တယ်ကစုံရဲ့အချင်းဟင်းနေဆိုရင်တအားလိုက်ဖတ်ပါတယ်ကုကုလေးရောတအားကြိုက်လို့လည်းလည်းကုကုငင်းငင်းဆက်ဆက်နဲ့ဖက်ချက်အရာချက်ပြုတ်လို့ရတဲ့အပြင်လူကြီးလူငယ်မရွေးတက်ကြီးရဲဦးရောပါစားပြီးတော့အဟာရလည်းပြည့်စုံမယ်ဤဟင်းနေရာလေးတွေကိုချက်ပြုတ်ထားတာကိုအဆုံးထိကြည့်ပြီးတဲ့အတွက်ကြောင့်ကျေးဇူးအများကြီးတင်ပါတယ်